အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Legend Star YouTube channel နဲ့ Facebook နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်အနေနဲ့ဒီနေ့ပေါ့နော် YouTube မှာ video တင်တဲ့သူတွေအတွက်ဒီကို video တင်တဲ့အချိန်အတိအကျကိုကျွန်တော်တို့ဘယ်လိုတွားကြည့်ရမလဲဆိုတော့ကျွန်တော်ပြောပြတော့ပေးမှာဖြစ်ပါတယ်ဒီကျွန်တော်တို့တချို့ဒီကျွန်တော် YouTube Studio ကနေတော့လကောင်းဒီ manage video ကနေပေါ့နော်ကျွန်တော်တို့တွားကြည့်တဲ့ခါကျရင်ကျွန်တော်တို့ဒီ video တင်တဲ့ရက်ကိုပဲကျွန်တော်တွေ့ရတယ်အချိန်အတိအကျကိုကျွန်တော်မတွေ့ရဘူးပေါ့နော်ကျွန်တော်တို့ဒီလိုအချိန်တိကျကိုတွေ့ချပြန်ပြီးတော့ကျွန်တော်တို့ဒီ video ကိုပဲချိန်တင်လဲဆိုတော့အချိန်တိကျကိုကျွန်တော်သိချင်အပြပါအတွက်ကြိုးရှိနိုင်လဲဆိုတော့ဥပမာကိုအနေနဲ့ဒီ view တွေကဘယ်နေ့တွေမှာဘယ်ချိန်တွေမှာတင်တဲ့ခါကျရင်ပို့ပြီး view များတယ်လဲပေါ့နော်ပို့ပြီးတော့ဒီကြည့်ရှုသူတွေအတွက်ပို့ပြီးအဆင်ပြေနိုင်တယ်လဲပေါ့နော်အဲ့ဒါကိုကျွန်တော်တို့ကတွားပြီးတော့လေ့လာလို့ရတယ်ဖြစ်တယ်ပေါ့နော်အဲ့ခါကျတော့ကိုကဒီအချိန်ကိုဒီအချိန်ကိုကျွန်တော်တို့ကြည့်တဲ့ခါကျလဲအဆင်ပြေတယ်ဆိုရင်ဟုတ်ကဲ့အဲ့ဆိုကျွန်တော်နောက်ခါကျရင်ဒီချိန်အတိုင်းပေါ့နော်ပုံမှန်တင်သွားမယ်ဆိုပြီးကျွန်တော်တို့စီစဉ်နေဆိုရင်ပို့ပြီးအဆင်ပြေတယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်အနေနဲ့ဘယ်နေရာကနေဘယ်လိုကျွန်တော်တို့ဒီ YouTube video တင်တဲ့အချိန်တိကျအောင်ကျွန်တော်တို့ကြည့်လို့ရမယ်ဆိုကျွန်တော်ပြောပြတော့ပေးမှာဖြစ်တယ်အခုချိန်မှာတော့ဒါကျွန်တော်တို့ဒီ Chrome browser ကိုကျွန်တော်သုံးထားမယ်ဒီနေ့မှာဆိုကျွန်တော်တို့ extension ဆိုတာရှိတယ်ဒီ extension ကိုတက်နေပြီးတော့ကျွန်တော်တို့သွားလဲရတယ်ပေါ့နော်ဒီမှာကျွန်တော် extension ကိုတက်နေလိုက်မယ်ဆိုဒီအောက်မှာဆိုရင် manage extension ရှိတယ်အဲ့ဒီ manage extension ကိုကျွန်တော်နှိပ်လိုက်မယ်ဆိုရင်အဲ့ဒါပြီးရင်ကျွန်တော်ဒီနေရာမှာဆက်30ရှိတယ်ပေါ့နော် main menu ရှိတယ် main menu ကနေဒီ Chrome web store ကိုကျွန်တော်နှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီနေရာမှာ search the store ဆိုပေါ်တယ်ပေါ့နော်ဒီကနေကျွန်တော်တို့ကအကျူပြီးထည့်ရမှာဖြစ်တယ်အဲ့မှာကျွန်တော်တို့ကဘာထည့်မလဲဆိုတော့ YouTube upload time ဆိုပြီးကျွန်တော်တို့အဲ့ဒါကိုနှိပ်လိုက်မယ်ပေါ့နော် YouTube upload time ကိုကျွန်တော်ရွေးလိုက်မယ်အဲ့ကကြဘာပေါ်လာမလဲဆိုတော့ဒီမှာဆိုတာပေါ်လာမယ်နော် YouTube upload time ကိုကျွန်တော်တို့ရွေးလိုက်မယ်အဲ့ဒါပြင်ကျွန်တော် add to Chrome ကိုကျွန်တော်နှိပ်လိုက်ရုံပဲပေါ့နော်အဲ့ဒါဆိုအဆင်ပြေတယ်တကယ်လို့ကိုယ်အနေနဲ့ဒီနေရာမှာ extension ကိုအရင်ထည့်မထားတဲ့သူတွေဆိုတော့ကျွန်တော်တို့ဒီဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်ဒီနေရာအဆက်30ရှိတယ်ဘေးနားမှာအဆက်30ရှိတယ်အဲ့ကနေဒီ setting ထဲကိုတွားလိုက်ပေါ့နော် setting ကိုတွားလိုက်အဲ့ဒီ setting ကိုတွားလိုက်ကျွန်တော်ဒီအောက်ဘက်ကိုထပ်ပြီးဒီအောက်ဘက်ကိုဆွဲချလိုက်ပေါ့နော်ဘယ်ဘက်မှာဒီမှာ extension ဆိုတာရှိတယ်အဲ့ဒီ extension ကိုကျွန်တော်နှိပ်လိုက်အဲ့ဒါပြီးရင်ဒီအဲ့ဒီအဆက်30ကိုပြန်နှိပ်ပေါ့နော်ဒီမြင်းချောင်း3ချောင်းကိုကျွန်တော်ပြန်နှိပ်လိုက် main menu အဲ့ရနေဒီ Chrome open Chrome web store ကိုပြန်နှိပ်လိုက်ရင်ကျွန်တော်တို့ခုနနေရာကိုကျွန်တော်ရောက်ရှိမှာဖြစ်တယ်ဒီကနေကျွန်တော်တို့ဒီခုနလိုပဲကျွန်တော်တို့ YouTube upload ပေါ့နော် YouTube upload time ကိုကျွန်တော်တို့ပြန်ပြီးရှာလိုက်ရင်ခုနပုံစံတိုင်းပါပဲပေါ့နော် YouTube upload time ပေါ့နော်အမခဏဆောင်လိုက်တော့တူဟိုရှာနေတာပေါ့နော်ဒီမှာကျွန်တော်နှိပ်လိုက်ပါအဲ့ဒါပြီးရင်ကျွန်တော်တို့ဒီမှာဆိုရင်ဒီဥစ္စာကိုရွေးပေးပါနော် YouTube upload time အဲ့ဒါကိုပဲကျွန်တော်နှိပ်မယ်ပြီးရင် add to Chrome ကိုကျွန်တော်နှိပ်လိုက်မယ်ဒီမှာဆိုရင် add extension ကိုနှိပ်ပေးပါအဲ့ဆိုကျွန်တော်ဒါတော့ပိတ်လို့ရတယ်အဲ့ဒါပြီးပြီဆိုတော့ကျွန်တော်တို့မှာ remove ပေါ်သွားတယ်နော် remove ပေါ်သွားတဲ့အကြောင်းရင်းကကျွန်တော်တို့ဒီကျွန်တော်ရဲ့ Chrome browser မှာကျွန်တော်ဒါကို app ပြီးသွားပြီဖြစ်တယ်ပေါ့နော် app ပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ကိုဖယ်ထုတ်ခြင်းနဲ့ဆိုရင် remove from Chrome ကိုနှိပ်လိုက်ရင်ဒါကိုဖယ်ထုတ်လိုက်မှာဖြစ်တယ်အခုကကျွန်တော်တို့မဖယ်ထုတ်တော့အဲ့ကကျရင်ကျွန်တော်တို့ဒီ extension ကိုပြန်သွားလိုက်ပေါ့နော်ဒီ extension ခုနကဒီနေရာမှာ extension ဟိုပါပေါ့နော်ပင်မလောက်ထားဘူးဆိုရင်တော့ကျွန်တော်တို့ဒီကနေ setting ကနေတွားပြီးတော့ extension ကိုခုနတိုင်းပဲเนาะပြန်တွားရှာလိုက်ပါဒီနေရာမှာတော့ကျွန်တော်ကဒီမှာ extension ကိုအလွယ်တကူထားတဲ့အတွက်ကြောင့်မလို့ဒီမှာ extension နှိပ်လိုက်မယ်ပြီးပြီဆိုရင်ဒီမှာကျွန်တော်တို့ကဒီနေရာမှာပေါ်အောင်ပေါ့နော်ဒီမှာပင်ကိုနှိပ်လိုက်မယ်เนาะပင်ကိုထောက်လိုက်မယ်အဲ့ဆိုဒီနေရာမှာပေါ်လာပြီတွေ့လားဒီထိပ်မှာကျွန်တော်တို့ဒီ YouTube upload time ကိုပေါ်လာပြီဖြစ်တယ်အဲ့ခါကျရင်ကျွန်တော်တို့အနေနဲ့ကဟို YouTube ကိုကျွန်တော်တို့တွားလို့ရပြီကျွန်တော် YouTube ကိုပြန်တွားလိုက်မယ်ဥပမာကျွန်တော်အနေနဲ့ဒီဗီဒီယိုကိုကျွန်တော်တို့ဘယ်ချိန်မှာတင်လဲဆိုတာသိချင်တယ်ဆိုတော့ဒီဗီဒီယိုကိုထောက်လိုက်ပါအမှဗီဒီယိုကိုထောက်လိုက်လို့ကျွန်တော်တို့ဗီဒီယိုက run နေပြီဆိုရင်အဲ့ဒီကျွန်တော်တို့ဒီYouTube upload time ကိုကျွန်တော်နှိပ်လိုက်ပါအဲ့ဒါဆိုရင်ဒီမှာစတာမေလ16ရက်2023ပေါ့နော်ပြီးခဲ့တဲ့နှစ်လပေါ့နော်မေလ16ရက်ဒီမှာ15ဆိုတာကတော့ဒီညနေပိုင်း3နာရီပေါ့နော်3နာရီ34မိနစ်မှာကျွန်တော်တို့တင်ထားတာဖြစ်တယ်အတိအကျကိုပေါ်တာပေါ့နော်ဒါအချိန်အတိအကျကိုဖော်ပြပေးတာဖြစ်တယ်ဒါတော့ကျွန်တော်တို့ computer time zone ကတော့ default ပေါ့နော်ဒါကိုယ်အနေနဲ့ကဒီပဲနိုင်ငံမှာနေတယ်လေဒီပဲ time zone ကိုကျွန်တော်တို့ဥစ္စာပေါ့နော်အဆင်ပြေတဲ့ဥစ္စာလေးရွေးလို့ရတယ်ဒါပေမဲ့ကျွန်တော်တို့ကဒီ computer time zone default ဥစ္စာပေါ့နော်ဒီပုံမှန်ကွန်ပျူတာမှာပါနေကြအချိန်တိုင်းမှာကျွန်တော်တို့အသုံးပြုတယ်ဖြစ်တယ်အဲဒါကြောင့်မို့လို့
ဒီမရွေးတော့ဘောနော်ဒီကြိုင်းဆိုကျွန်တော်တို့မေ16ရက်မှာတင်ထားတယ်ပြီးရင်3:34 မိနစ်မှာတင်ထားတယ်ဆိုကျွန်တော်အတိအကျအချိန်တိကျပေါ်တယ်ဗောနော်အဲ့ခါကျကျွန်တော်တို့တခြားဗီဒီယိုတွေကိုလည်းဒီချိန်မှာကြည့်တင်မယ်ဆိုရင် view တွေပိုကောင်းသလားဒါမှမဟုတ်တခြားကျွန်တော်တို့ဒီကိုယ့်ရဲ့ကြီးမဲ့သူတွေဗောနော်ကြီးမဲ့သူတွေပို့ပြီးတော့အဆင်ပြေနိုင်သလားဗောနော်အဲ့ဒါကိုကျွန်တော်တို့အနေနဲ့ကဒီအချိန်ကိုကျွန်တော်တို့ကြည့်ပြီးတော့ဒီအချိန်တိုင်းကျွန်တော်တို့တင်သွားခြင်းနဲ့ဆိုရင်ကျွန်တော်တို့တင်သွားလို့ရတယ်ဗောနော်ဒါကြောင့်မို့လို့ကျွန်တော်တို့ YouTube ဗီဒီယိုတွေဘယ်ချိန်တင်တယ်လဲဆိုတာကိုကျွန်တော်တို့အချိန်တိကျကိုဒီ YouTube upload time ကိုကျွန်တော်တို့အသုံးပြုခြင်းအပြင်ကျွန်တော်တို့အနေနဲ့အချိန်တိကျကိုရရှိမှာဖြစ်ပါတယ်။ဟုတ်ပြီဒါကတော့ကျွန်တော်တို့အနေနဲ့ဒီကွန်ပျူတာမှာ Chrome browser ကနေကျွန်တော်တို့ဒီကိုတင်ထားတဲ့ YouTube ဗီဒီယိုတွေရဲ့အချိန်တိကျကိုဘယ်လိုလေ့လာလို့ရမလဲဘယ်လိုသိရှိတော့မလဲဆိုတာကျွန်တော်ပြောပြသွားပေးတာဖြစ်ပါတယ်။ဟုတ်ကဲ့မိတ်ဆွေတို့အနေနဲ့လည်းဒီဗီဒီယိုအကျိုးရှိမယ်လို့ယုံကြည်ပါတယ်။ကျွန်တော်ဗီဒီယိုကို channel တက်တဲ့ဆိုရင် like and share လုပ်ပေးချင်ပြီးမတည်သေးတဲ့သူတွေကိုဝင်များဖွင့်အားပေးချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။